ကျောက်ထုတ်လုပ်တဲ့ဦးစားချက်မွေးမြူမှုဟာမြန်မာနိုင်ငံမှာများပြားလာတဲ့အတွက်ကျောက်ဈေးကွက်ကြာစင်းနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။လက်ရှိချိန်မှာကျောက်ထုတ်လုပ်တဲ့ဦးစားချက်ကောင်းရင်မွေးမြူမှုဟာမြန်မာနိုင်ငံမှာများပြားလာနေပြီးထုတ်လုပ်မှုဧရိယာဖြစ်တဲ့တောင်ကြီးပြည်ဦးလွင်မန္တလေးစတဲ့နေရာတွေမှာလည်းအကောင်အထည်တိုးပွားလာနေတာဖြစ်တာကြောင့်ကျောက်ဈေးကွက်ကြာစင်းနေပြီးဈေးနှ
consumption area này nhiều đấy, mà nên lưu thì ta mà lấy cho population này tu là ra, chứ chúng ta chỉ có cái tu là cho population này vào đi, ta cho một chứ gì đi, thì cả hoặc cái đề hà mà population tu là ra lấy để chắc bảo vệ cho bà đấy. ถ้าเพียงเจ้าอย่างชาเลปงซันเนี่ยมาเลยอสาอย่างเนี่ยโกซเลรี่ก็จัดฉันรีโกอสารีอย่างบีจัดฉันงาถั่วแต่เจ้ารีโกเปลี่ยนเลยก้าวอยู่ล่ะก็เลยเจ้าซีกว่าที่ไกลนี่แหละแท้มาปาวันนี่เดลุตียาบาเลยถั่วซีมัวก็ตัวกุมนี่แหละนะกูเปลี่ยนเส้นหน้าได้ไกลตัวอูตู้ถั่วลาดาဖြစ်ပါတယ်ไอ้จระกะจะเราดามวยอยู่ได้ตัวนี้ตะเลโหเลย 3 ပြုံးမိမယ်လို့3ပြုံးမိဖို့ပေါ့เนาะကျွန်တော်နည်းနည်းလေးဝင်ရောက်ဆွေးနွေးခြင်းဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဦးစားချက်ပေါက်ကဈေးကွက်အခြေအနေတိုးတက်လာခြင်းနဲ့အတူဈေးကွက်ထဲမှာချက်ပေါက်မွေးကြံတွေပုံမိုးတိုးပွားလာနေတာဖြစ်ပါတယ်ဒါကြောင့်ချက်မွေးမှုတွေအနေနဲ့ရေရှည်ရက်တိဖို့အတွက်ထုတ်လုပ်မှုဈေးကိုလျှော့ချနိုင်ဖို့နဲ့ထုတ်လုပ်မှုဈေးမြင့်တက်နေတဲ့ချက်